ဆိုတော့လာမဲ့3လ energy check ပေါ့နော်ဒီဗီဒီယိုကိုဘယ်အချိန်မှကြည့်ဘယ်အချိန်မှမြင်ကိုစမြင်ပြီးတဲ့အချိန်ကနေစပြီးတော့3လအတွင်း general energy check ပြီးလုပ်ပြီးမှဖြစ်ပါတယ်ပေါ့နော်ဆိုတော့အားလုံး energy resonate ဖြစ်ကြပါစေဒီဗီဒီယိုကြည့်တဲ့အချိန်မှာ timing မထည့်ပြီးဘူးဆိုတာကဒီဗီဒီယိုကိုကြည့်ပြီးတော့အချိန်ကနေစပြီးတော့3လမိမိဘယ်အချိန်မှာပဲတွေ့အဲ့တွေ့ပြီးတဲ့အချိန်ကနေစပြီးတော့3လပေါ့နော်ကိုယ့်ရဲ့အခြေအနေတွေကဘယ်လိုမျိုးပြောင်းလဲနိုင်လဲဘာလေးဖြစ်နိုင်လဲဘာလေးတွေကြုံတွေ့နိုင်လဲဆိုတာလေးပြပြပြီးမှဖြစ်ပါတယ်ပြီးတော့ပေါ့နော်နောက်တစ်ခုယွန်းကိုဒီ TikTok မှာ booking တွေအများကြီးယူကြတယ်ပေါ့နော်ဆိုတော့ TikTok မှာဟိုစာအရမ်းများတဲ့အတွက်ယွန်းမပြန်နိုင်တော့တာဖြစ်တဲ့အတွက်ပေါ့နော်ယွန်းနဲ့ booking ယူမဲ့သူတွေက Telegram or Facebook page အဲ့နှစ်ခုတွေကနေတွားပြီးတော့ယူပေးလို့ရပါတယ် Facebook page လေးရဲ့ name ကလည်းဒီဟာနဲ့တူပါပဲတပိုင်းဆိုတော့ပိုင်းယွန်းပေါ့နော် Telegram number ကတော့ဘာဥမာထားပြီးပါတယ်ဆိုတော့အဲ့ဒီရဲ့နေရာနေတွားပြီးတော့ Telegram မှာလည်း appointment တင်လို့ရတယ်ပြီးတော့ဒီ Facebook မှာလည်း appointment တင်လို့ရတယ်ပေါ့နော်ဆိုတော့ let's see ကြည့်ကြရအောင်3လအတွင်းမှာဘာတွေကြုံရမလဲ Ten of Pentacles the Magician and then 4 of Swords the Magician okay 3 of Cups and then Ace of Pentacles okay and the base of the cup it's 9 of Cupsဆိုတော့အခုဒီဗီဒီယိုကိုကြည့်နေတဲ့သူတွေတော်တော်များများအတွေးတွေလွန်နေတယ်နော်အတွေးတွေလွန်နေရလို့ပြောချင်တယ်ဘာလို့လဲဆိုတော့ဘာအတွေးလွန်နေရလဲဆိုတော့လေဟိုကြီးမမိုင်းမဟုတ်ကွာလောက်ရမယ့်အရာတွေလည်းရှိရဲတွားမဲ့လမ်းကြောင်းတွေကိုလည်းသိရဲဒါပေမဲ့ကိုယ့်ကိုအားမလို့အားများဖြစ်တယ်လောက်လိုက်တဲ့အရာတွေအပေါ်မှာကိုယ့်ကိုအဖြစ်တွေတင်မိနေတာမျိုးရွံ့မြင်ရတယ်ပေါ့နော်ဆိုတော့ဒီဗီဒီယိုကြည့်နေတဲ့သူတွေက planning တွေတော့အရန်လောက်တယ်သူက plan အရန်လောက်တယ်ဒါပေမဲ့အဲ့ကိုတွေးထားတဲ့ plan ကိုရှောက်ဖို့ကိုပြောမယ်ကြောက်တာမျိုးပဲပြောမစွန့်စားရတာမျိုးပဲပြောစလောက်ရမှာကြောက်တာပဲပြောကိုဘေးမှာအဖော်ရှာနေတာပေါ့ဥပမာကိုယ့်ရဲ့ mindset ထဲမှာကိုယ့်ရဲ့အတွေးထဲမှာငါဒါလောက်ရင်တော့ငါအတွက်အဆင်ပြေနိုင်တယ်ဆိုတာသိပေမဲ့တယောက်တည်းစမှာတယောက်တည်းစပြီးတော့လှုပ်ကြည့်ရမှာကြောက်နေတဲ့ပုံစံမျိုးမြင်နေကွာပြီးတော့အခုဒီဗီဒီယိုကြည့်နေတဲ့သူကလေ supporting ကောင်းမရှိဘူးလို့မြင်ရတယ်ကွာတိလားဥမာကိုအားပေးမဲ့သူကို supporting ပေးမဲ့သူကိုဘေးနားမှာမရှိတာဖြစ်တဲ့အတွက်သူကလေ supporting ရှာရလို့ရုံမြင်ရတယ်ကွာဆိုတော့ရုံမပြောချင်လို့ဒီဗီဒီယိုကြည့်နေတဲ့သူတွေ supporting မရှာနဲ့ကိုတွားနေတဲ့လမ်းကိုတွားနေတဲ့လမ်းကြောင်းကိုရဲ့အာယုံအတွေးတွေအာယုံနော်အဲ့ဒါတွေကိုပဲ invest လုပ်ပါကိုတွားနေတဲ့လမ်းကြောင်းမှန်နေတယ်ကိုလှုပ်ချင်တဲ့ဒီအရာကိုလှုပ်မယ်လို့တွေးထားတယ်ဆိုလှုပ်ဖို့လိုတယ်ကိုအခုဒီမှာဘာမြင်ရအောင်ဆိုတော့ planning တွေတော့လှုပ်ထားတယ်နော်ဒါပြီးတော့ငါဒါလုပ်မယ်ဒါပြီးတော့ငါဒါလုပ်ဖို့ရှိရ okay ငါဒါလုပ်ရင်တော့အဆင်ပြေမယ်ဆိုတော့သိတယ်ဒါပေမဲ့မစနေဘူးစားဖို့လိုအပ်နေရဆိုတာမျိုးမြင်ရတယ်ပေါ့နော်ဆိုတော့ချင်တဲ့တဘောကအတွေးထဲမှာပဲပြီးနေတယ်ကွာဒီရဲ့ energy ကယုံရှိဗီဒီယိုမှာလည်းရတယ်ပေါ့နော်အခုဒီဗီဒီယိုမှာလည်း energy ပြန်ရတယ်ဆိုတော့ဒီဗီဒီယိုကြည့်နေတဲ့သူတွေကကိုယ့်ကို confidence ရှိဖို့လိုတယ်သူများရဲ့စကားသူများရဲ့အပြောယုံဖို့မလုံး supporting ရှာကြမလို့ပေါ့နော်ကိုယ့်ကိုလည်းဖြစ်နိုင်တယ်လုပ်လို့ရနိုင်တယ်ဆိုတာကိုချပြဖို့လိုတယ်ဆိုလို့ချင်တဲ့တဘောက motivation လိုက်ရှာနေ supporting လိုက်ရှာနေဆိုရက်လိုက်တော့ကိုယ့်ရဲ့ supporting ကိုယ့်ရဲ့ motivation ကိုပဲနော်ဆိုတော့ဘဒုမှလည်းမကြည့်နဲ့ဘဒုမှလည်းမပြိုင်နဲ့ဘဒုမှလည်းမစင်စားနဲ့ကိုယ့်ရဲ့သွားမယ်လမ်းကိုယ့်ရဲ့ဘဝမှာကိုဖြစ်ချင်တဲ့အရာတွေကိုချရေးပြီးကိုဘယ် step တွေကိုသွားရင်ကိုယ့်အတွက်ဘယ်ဟာပို့ပြီးအဆင်ပြေနိုင်မလဲဆိုတာမျိုးသွားဖို့လိုအပ်နေတယ်ပေါ့နော်ဆိုတော့ okay ဒီ3လထဲမှာ energy ကဘာတွေမြင်နေရအောင်ဆိုတော့ကိုယ့်အတွက်နော် opportunity အတစ်ခုရတတ်တယ်အခွင့်အလမ်းကောင်းလို့ပြောရမယ်ပေါ့နော်တချို့အလုပ်အကင်လုပ်နေတဲ့သူတွေဝန်ထမ်းနေဆိုရင်ညာထူးတိုးလာစားတူတာကြီးကြောက်ရမယ်စီဝိုင်းသမားတွေစီဝိုင်းလုပ်နေတဲ့သူတွေငွေခံနေတဲ့အရာတွေပေါ့မယ်ငွေခံနေရဲဆိုတာ in the sense မှာပစ္စည်းတွေရောင်းမထွက်နေဘူးကြံ့ကြာနေတဲ့ပစ္စည်းတွေရောင်းထွက်မယ်နော်အဲ့လိုမျိုးငွေကြေးတွေရတာမျိုးမဟုတ်ကြံ့ကြာနေတဲ့ပစ္စည်းတွေထွက်သွားတာမျိုးရောင်းမထွက်နေတဲ့ပစ္စည်းတွေကိုငွေတွေအိတ်နေတာငွေတွေခန့်နေတာနေပတ်သက်ပြီးတော့ပေါ့နော်ငွေတွေပေါ့မယ် manifestation လုပ်နေတဲ့သူတွေတောင်းလာတယ်မှာ manifestation ကြီးမားတဲ့တစ်ခုပြည့်ကိုပြည့်မယ်နော်ဇွဲမလျှော့နဲ့ကွာစတိုင်းလောက်တော့ဖို့လိုတယ်လို့မြင်တယ်ကွာ manifestation တွေလုပ်နေတဲ့သူတွေလည်းရှိတယ်တချို့တွေကနှစ်ချီလုပ်နေပြီအဲ့ဆန္ဒတစ်ခုတည်းပဲပြည့်ဖို့လုပ်နေတဲ့သူတွေရှိတယ်အဲ့တော့အဲ့လုပ်နေတဲ့သူတွေကဆက်သွားဖို့လိုတယ်မကြောက်နဲ့ပြည့်တော့မယ်နော် manifestation standard တွေပြည့်တော့မယ်ပြီးနောက်ခုဒီ3လထဲမှာမိသားစုနဲ့ဝေးနေတဲ့သူတွေတငယ်ချင်းအပေါင်းအသင်းကိုအရန်တတိယနေတဲ့သူတွေကိုအရန်ချစ်ခင်ရတဲ့သူယဉ်နီးရတဲ့သူအရန်တွေးချင်နေတဲ့သူမတွေးရတာကြာနေပြီးသူတို့နဲ့စကားတွေမပြောဖြစ်တာကြာနေအဲ့လိုလူတွေနဲ့ပြန်ပြီးတော့စုံတွေ့ရတတ်တယ်မိသားစုနဲ့ဝေးနေတဲ့သူတွေမိသားစုနဲ့ပြန်စုံစည်းရတတ်တယ်နော်အပေါင်းအသင်းကောင်းနေနဲ့တွေ့ရတတ်တယ်မိတ်ဆွေကောင်းနေနဲ့ဘဝမှာတွေ့ရတတ်တယ်ဒီ3လထဲမှာကိုယ့်ရဲ့ဒီ cycle တစ်ခုကလည်း change ဖြစ်မယ်ဆိုတာမျိုးမြင်တယ်ကိုဘေးနာလူတွေပြောင်းမယ်ကိုအလုပ်နေရာတွေပြောင်းရမယ်တချို့တွေအလုပ်နေရာပြောင်းရလိုက်မယ်
နော်ဆိုတော့အလုံးမှာအပြောင်းအလဲရှိရလို့မျောလင့်ထားတဲ့သူတွေအပြောင်းအလဲရှိကိုရှိလိုက်မယ်အပြောင်းအလဲတွေမျောလင့်လို့ရတယ်ပေါ့နော်ဆိုတော့အလုံးအကင်နဲ့ပတ်သက်ရင်အဲ့လိုမျိုးကဝန်ထမ်းတွေပါလုံနေဆိုအပြောင်းအရွှေ့ရှိရရာထူးတိုးလာစားတိုးတာမျိုးတွေရှိရနေရအပြောင်းအရွှေ့တွေမြင်နေရတယ်မိသားစုနဲ့ဝေးနေသူတွေမိသားစုနဲ့နှီးစပ်အောင်မြင်နေအလုံးအကင်နဲ့ပတ်သက်ပြီးငွေကြေးတွေပေါ့နော်ရတာမျိုးမြင်နေကွာအခွင့်အလန်းဆိုတာမျိုးထက်ငွေကြေးတွေရမှာမျိုးမြင်နေနော်ဆိုတော့အဆုံးရှုံးနေတဲ့သူတွေလည်းဒီပတ်စံတွေပြန်ပြီးပေါ်လာမယ်ဆိုတာမျိုးမြင်ရတယ်အဓိကဒီကာလတွေမှာကျမ်းမာရေးနဲ့ပတ်သက်နေ negative side ပြီးလို့ပြောချင်တယ်ကျမ်းမာရေးနဲ့ပတ်သက်မှာဖြစ်မှာလဲဆိုတော့ဒီ body တွေအရန်ညောင်းညာကြိုက်ခဲတာမျိုးဖြစ်မယ်နော်ဘာမှမဟုတ်ပဲနဲ့ကိုလီချီလေးလန့်နေတာမျိုးပြီးရင်ကိုအားမရှိတယ်လို့ဖြစ်နေလိုက်မယ်ပေါ့နော်ဆိုတော့ကျမ်းမာရေးနဲ့ပတ်သက်အဲ့ဒါလေးတိထားပြီးအတွင်းထဲမှာအားပြက်နေတယ်လို့မျိုးဖြစ်နေမယ်စားတာတောက်တာတော့စားနေရတောက်နေရတွားနေရလာနေတယ်မှာအားမရှိတယ်လို့မျိုးအတွင်းထဲမှာ weak ဖြစ်နေတယ်လို့မျိုးဖြစ်လိုက်မယ်ပေါ့နော်ဆိုတော့ရာတူတူအပြောင်းအလဲကြောင့်လည်းဖြစ်နေတယ်ဒါပေမဲ့ကျမ်းမာရေးနဲ့ပတ်သက်က rest နဲ့ယူဖို့လိုအပ်တယ်လို့မြင်တယ်တချို့တွေအရန်လောဘကြီးနေတာမျိုးတွေမြင်ရတယ်တစ်ခုပြီးတစ်ခုလှုပ်ချင်နေတယ်အဲ့အပေါ်မှာမဖြစ်နိုင်တဲ့အပေါ်မှာမဖြစ်လာသေးတဲ့အပေါ်မှာကိုယ့်ကိုစိတ်တွေအရန်လောပြီး pressure တွေပေးမိနေတာမျိုးတွေရှိမယ်ပေါ့နော်ဆိုတော့အဲ့လိုမျိုးတွေရှိရဆိုရင်တော့ relax လုပ်ဖို့လိုမယ် step by step သွားဖို့လိုမယ်နော် career changes တွေရှိရဲကိုမှငွေကြေးနဲ့ပတ်သက်ပြီးတော့အမြောက်အများပေါ့နော်အပြောင်းအလဲတွေကြုံရမယ်လို့တော့မြင်တယ်3လထဲမှာကိုစူးစမ်းရင်စူးစမ်းတက်လောက်အရာတော့ထင်လာမယ်လို့တော့မြင်တယ်ပေါ့နော်ဆိုတော့အရန်ကြီးတွေးနေတယ်မဖြစ်နိုင်တော့လို့တွေးနေတဲ့အရာတွေကို supporting ရှာနေတယ်သူများတွေရဲ့မျှော်လင့်ချက်ကိုရှာနေတဲ့သူတွေဆို stop လုပ်လိုက်ပါကိုပဲစူးစမ်းပါလို့ပြောချင်တယ်ပေါ့နော်ကိုတွေးနေတဲ့အရာတွေကိုစိတ်ထဲပေါ်လာတဲ့အရာတွေအခုချိန်မှာဒါထုတ်တောင်းရမယ့်အချိန်ဖြစ်တဲ့အတွက်ပေါ့နော်အရန်ကြီး pressure မများနဲ့အရန်ကြီးမတွေးနဲ့လောက်ရရှိရလောက်သွားအဆင်ပြေလိုက်မယ်လို့ပြောချင်တယ်ပေါ့နော်ဆိုတော့ဒီ video ပဲအချိန်မှာမြင်3လအတွင်းမှာအပြောင်းလဲတွေအများကြီးရှိလိုက်မယ်ပေါ့နော်ပြီးတော့ Yun နဲ့ဒီ appointment ယူချင်တဲ့သူတွေကယူဟနာပြောတော့သူလိုပဲ Facebook or Telegram မှာ appointment လေးတင်ပေးပါပြီးတော့တစ်လပိုင်းအတွက် booking တွေလက်ခံနေပြီပေါ့နော်12လပိုင်းကတော့လုံးဝ fully book ဖြစ်သွားတဲ့အတွက်လက်မခံတော့ပါဘူးတစ်လပိုင်းမှာ Yun booking တွေလက်ခံနေပါပြီဆိုတော့တစ်လပိုင်းအတွက် appointment လေးယူချင်တဲ့သူတွေက Yun စီမှာလာပြီးတော့ယူလို့ရပြီပေါ့နော်ဆိုတော့တစ်လပိုင်းအတွက်လက်ခံနေပါပြီငွေကြိုလွှဲနိုင်တယ်စောင့်နိုင်တယ်ဆိုမှနော်ယုံကြည်ရဆိုမှ Yun ကိုမေးပေးဖို့တောင်းဆိုချင်ပါတယ်ဆိုတော့အားလုံးပဲအဆင်ပြေကြပါစေကောင်းသော energy တွေရကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်